ဒုက္ခမြို့တော်အပိုင်းလေးဗရာပဇာခေါ်ဈေးကြီးတဝိုက်တွင်နောက်တနေ့ကုံဆုံးပြီးနောက်ညနေဆောင်တွင်ဟာစီပါသည်အောင်မြင်သောအပြုံးဖြင့်ပြန်ရောက်လာ၏ဖခင်တကြားမလို့အလုတ်ကလေးပါလေရခဲ့ပါစေတော်ဟဲ့ကလေးတွေကြည်စမ်းနင်တို့အဖေမျက်နာကပြုံးလို့ပဲတို့ရကကူလီလုတ်တဲ့ကောင်လေးကိုတွေ့ခဲ့ပြီထင်တယ်ဒါမှမဟုတ်အလုတ်တို့ဘာတို့များရခဲ့ပြီလားမသိဘူးတို့တွေမငတ်တော့ဘူးပေါ့အလောကကသူ့ယောက်ျားကိုကြည့်၍ကလေးတွေကိုလမ်းပြော၏ဟာစတီပါသည်သူတို့ရွာကကူလီကောင်လေးကိုလည်းမတွေ့ခဲ့ရပါအလုံလဲမရခဲ့ပါသူ့လက်ထဲတွင်သတင်းစာဆက်ကူဖြင့်ကရော့ပုံထုတ်ထားသည့်ဆန်လော်နှထုတ်ပါလာခြင်းကြောင့်ပြုံးလာခြင်းဖြစ်ပါသည်သူတို့စည်ရဲသားများသည်စားစရာမရှိလျင်နောက်ဆုံးအနေဖြင့်ဆန်စေးကိုတဲပူပူတွင်အိုးခင်းတိုက်ထားသည့်ဆန်စေးလော်ကိုစားကြရသည်ဆန်စေးလော်မှာမာလွန်းသဖြင့်အကြကြီးစိန်ထားရသည်၏သူတို့တိုက်သည်ဆန်စိတ်လော်ကိုတိတ်ဆိတ်စွာဝါနေကြ၏။ဒါအငယ်ဆုံးကသူတို့ဝေစုကုံသွားသည်တွင်သူဝါနေသည်ကိုလမ်းကြည့်နေသဖြင့်ဟာစတီပါကယော့ယော့လူလေးဒါလေးဝါလိုက်ဟုလမ်းပေး၏။အာလောကသည်သူ့အောက်ကြား၏ဖြစ်ပုံကိုကြည့်၍ရင်ထဲတွင်ဆို့သွား၏။ဟာစတီပါမှာကလကတ္တသို့ရောက်သည့်နောက်တွင်တဖြည်းဖြည်းနှင့်ပိန်ချုံးလာခဲ့လေပြီ။အယိုးကြီးတွေကငေါထွက်နေ၏။မောက်စိတ်အောင်မှမေးတို့ကခြိုက်ဝင်လျက်မဲနဲ့တောက်ပြောင်နေသည့်သဘင်တို့ကဖြူရောင်တန်းစာပြုတ်နေပြီသူတို့ရသည့်လမ်းပေးပလက်ထောင်ပေါ်တွင်ကြောဆန့်အိတ်လိုက်သည့်အာစီဘားကိုကြည့်ရင်းငါယောက်ျားလဲတော်တော်ကိုကြာသွားရှာတယ်ဟုအာလောကကတွေးနေသည်သူ့ရုပ်ကိုကြည့်ပြီးပထမအဆုံးစိန်တွေ့ရစဉ်ရုပ်ပုံကိုပြန်၍အမတ်ရလာသည်သူတို့တဲကလေးရှိကမင်္ဂလာဆောင်မန်းတပ်လှုပ်ထားသည့်မျက်နှာချက်ကလေးအောက်တွင်မမမမတ်ရက်လျက်သူ့ကိုဆွေမျိုးများနှင့်အပေါင်းအသင်းများကသူတို့ရွာမှာဝေါဖြင့်တင်ဆောင်လာခဲ့ကြခြင်းဖြစ်၏ပုံနာကသူနှစ်ဖူးကိုဆံမုတ်ဖြင့်တို့ပေးပြီးတပြေရွက်ဖြင့်ဖြေဖျန်းပေးသည်သူဝိစာမှာဖြူစွန့်လျက်ခေါင်းတွင်လည်းအဝါရောင်ခေါင်းပေါင်းကိုပေါင်းထားသည်မင်္ဂလာခန္ဓာပြည်သည့်နောက်သူ့အမေနှင့်သူ့အတော်တို့ကသူနှင့်ဟာစီပါတို့နှစ်ယောက်ထဲထားပစ်ခဲ့သည့်အခါတွင်သူ့ရင်တွေတုံကအထိတ်တလန့်ဖြစ်နေပုံကိုသူသတိရနေသည်ထိုစဉ်ကသူက15နှစ်အရွယ်ဟာစီပါက18နှစ်အရွယ်ယခင်ကသူတို့နှစ်ယောက်တကားမျှမတွေ့ဘူးကြမိဘများ၏စီရင်ချက်ဖြင့်အကျဉ်လင်များဖြစ်လာခဲ့ကြခြင်းဖြစ်သည်ဟာစတီဘားကသူ့ကိုစူးစိုက်ကြည့်ပြီးသူ့နံမီကိုမေး၏နင်ကတိတ်လာတာနင့်လိုလှတဲ့မိန်းကလေးတစ်ယောက်နဲ့ငါဟာမလိုက်ပါဘူးဟာဟုပြောသည်အာလောကသည်သူ့ကိုပြုံးကြည့်လိုက်၏သူတို့ထုံးစံအရလက်ထပ်ပြီးစမိန်းကလေးတစ်ယောက်သည်မင်္ဂလာဆောင်သည့်နေ့တွင်သူ့ယောက်ျားနှင့်ရင်းနှီးစွာစကားပြောလျင်မတစ်တဲဟုယူဆသောကြောင့်ဖြစ်သည်အာလောကဤမျက်နာသည်ရှက်သေးဖြန်းသဖြင့်ရဲနေ၏တို့ရာတွင်သူ့ကိုနှုညံ့စွာဆက်ဆံသည့်ဟာစတီပါကိုမြင်ရသည့်အခါတွင်အနေငယ်ရဲလာကစတတ်သလားဟုမေးကြည့်သည်စာတော့မတက်ဘူးဒါပေမဲ့ဒီပြင်အလုပ်တွေကိုတော့ငါကောင်းကောင်းလုပ်တတ်ပါတယ်အာလောကသည်ပလက်ဖောင်းပေါ်တွင်လဲနေသည့်သူ့ယောက်ျားကိုကြည့်ကထိုနေ့ကသူတို့မင်္ဂလာဆောင်ကိုပြန်အမှတ်ရနေသည်အဲတော့ကတော့သူကတောင်းတောင်းတင်းတင်းကြီးပဲတို့ရွာထိတ်ကမြစ်ပြင်းကြီးများလိုပဲယခုမူသူ့ယောက်ျားဟာစီပါသည်သူ့အတွက်ရသည့်ပလက်ဖောင်းနေရာခွက်ကလေးပေါ်တွင်ပြော့ခွေလျက်သူ့ကိုတန်မာသည့်လက်မောင်းကြီးများဖြင့်ပွေ့ဖက်ခဲ့သူသည်သူမှဟုတ်ပါလေစားဟုတန်တရားဖြစ်မိသည်အတော်လို့သူကဒိုးဒိုးတိတ်တိတ်မာသွားသည့်အချိန်မင်္ဂလာဦးညကသူ့လက်မောင်းကြီးများဖြင့်ဖက်လိုက်သည့်အခါတွင်အာလောကသည်ကြောက်လန့်တကြားဖြင့်ယုံထွက်မိသည်မကြောက်ပါနဲ့ဟာနေနဲ့ငါလင်မယားဖြစ်ပြီပဲနောက်ကျရင်ကလေးတွေတောင်မွေးပေးရဦးမှာအာလောကသည်အမောင်ထဲသို့ငေးဆိုင်ကထိုအကြောင်းများကိုတွေးနေသည်ထိုစဉ်သူတို့နီးမှစူးစူးညံ့ညံ့အတန်တွေကြောင့်သူ့အတွေ့ပြက်သွား၏စူးစူးညံ့ညံ့ဖြစ်ရခြင်းမှာအခြားကြောင့်မဟုတ်သူတို့ကိုပလက်ပေါင်းနေရာကလေးပေးခဲ့သည့်မိသားစုတို့၏တမိငယ်ကလေးပျောက်နေသောကြောင့်ဖြစ်သည်ကလေးမလေးကရုပ်ချောချော73နှစ်အရွယ်ကလေးမလေးဖြစ်သည်သပင်ကိုဖွင့်ဝေးထိုးထားသဖြင့်ကြောပေါ်ဖြန့်ချထားသည်မျက်လုံးစိမ်းကလေးတွေနှင့်သူ့အမိကိုမာယာဟုခေါ်သည်မာယာသည်မနှက်လင်းသည်နှင့်ချောင်းရင်ကြီးလမ်းမကြီးကဟိုတယ်ကြီးအတွင်းသို့၎င်းပန်းချံသို့၎င်းတွား၍အတောင်အယံထွက်၏ထိုဟိုတယ်ကြီးများတွင်ကဘာတဝန်းကကဘာလက်ခီးတယ်များနှင့်လုပ်ငန်းရှင်ကြီးများတက်ကိုတက်၏ထိုလမ်းပေါ်တွင်လူမိုက်ခိုင်းကြီးတစ်ခုကကြီးစိုးထားသည်သူတို့ခွင့်ပြုချက်ရမှထိုလမ်းပေါ်သို့လာ၍တောင်းရန်နိုင်သည်သူတို့ခွင့်ပြုချက်မရှိလျင်မိသူများလာ၍တောင်းရန်ခြင်းမပြုရဲကြညနေအလုတ်ချိန်ကုန်လျင်မာယာသည်သူတောင်းရရသည့်ပတ်စံကလေးကိုလူမိုက်ခေါင်းကောင်းဆောင်သို့အပ်ရ၏ခေါင်းကောင်းဆောင်ကသူ့နေစဉ်လှုပ်ခါကိုပြန်ပေး၏မာယာသည်လှုပ်ခါအဖြစ်ငါးချက်ခံရ၏ထိုနေရာတဝိုက်တွင်တောင်းရခွင့်ရသည်မှာ
Maya kankang di hu soya le mi. Lumai kang sa mya di, kokana chote ne di klinge mya, to moho inga choyun ne di lumya ho lo jen di, tru wo piyawe pesan taunya di moho lo. Pekan du ale ye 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 pekan to ami moho lo. Chinao piya ne du, paipu nankane, klinge le wo chi ta di, so so piya piya ta te ame, sa di do wo po yue lo jen di, tru ne so leyen, pesan po taun kang di, acho klinge mya so leyen, mwe kin sa gre ka, che le to choyun to aung lo piya ka, to lumai kang mya do, Yang sale si di huwin so cha di. Maya di, taong yang yami so di karen, aji je se ti gai chin pi ya di. Mene lun yue lo sing a ni so di ne. Maya di, ame yung yue do gao wue yue wun a shai ji deng ngu di. To shu gen miu ga, ka la ka ta miu lam am yaren yu ne le bi. To yaren maya di, tu lo go cho cho no no bin lo di. Nga cha so tong wue di, tu mi ta su atwe, te ye shin ye ke sa mho lo. Tony Nyangamu Maya di, Tru Niyadu, Yamayola. Mocho la di ne, a penny a medi, Maya dress, so is a pula jai. Ta lai, tang lai, lanshao lai pin, saudia maya, pinne jai. Tru di, blepong warren ila gadima, don la shige levy. To don la drin re, Tru di, a pidem, yosongo, nyingaya wubi. To jang, Tru so in toka, yonne jingo, a so masota. Gala got darren, claim yago, piayang, koyu, duamu miadi, do ne de. Lumai gamia di, a tu tepin, se nene sangane a dream make lemiago, piayang kong in dwale si jadi. Do dang, yau jang lemiago le, lobe di maho. To glemia di, magalu a miado yaudi. To a mianga cling a miago webi, Maria, Bombay, Delhi, Sadi, mu miado, po bedi. A so solen, basham pinle wedding city, ara nangam, mu jimiado bin, den bodi, who sodi. Duro di peroma pian yu metu jayaro. Gala katashi bidansa e miato e yang kaya du miama gangaudi hubin so nindy. Alo gadi, dru e nina jindo e pigo tia de pin, e bione do tuyoja, hasri bago, e yama nodi. Hasri baga, maya wo tu ne du laisha mi hu tu ape u pio e. Dubin dru niaudi, blepon borin, lure pieta neon e jadi. Lande lam water garin, shau cha jadi. Do yare, mu jidre ma, e ringa le sendu, landing a le sendu pita de pin. Dru do malu, shaya di mamaluela. Dru ni al tradadi akare, alogadi, e inaji mema, nido, duatai e. Jabba maru, tile city, dumianari, mieiri, shule. Du sari de remu, gling at deago by tai. Daga elin yama, du bebla pa warren, e biole city. Tunga elin yama, nini chai chai, e moja ni jadi. Lama warren, the wo won piamount wadi, loy gaji nai, a tango lemaja. Dru gamboshi, mi a tata rama, piamount wadi, yatatango lemati. Pai tema, salon edi ole dream of you. Dru di, blepam o liri, la negrega, tetelo netain doro mine, eti niane, tamincheti niane. Tamincheti niare, mire buibo ne, pega quayam yago chatadi. Sound name pire, moso mago mitanya. Do yarin sound lay yawe, himawana besima. Yang le eji dang la di akam yu rimu, blepa morin, kakai dong edi, chang so dan, the lay twe dan, le chang shin dan, the twe twe dan dogu jaya daddy. Aloka say ni soma, blepa morin, eya jin piti. Mene lindi ne, kaya tadi ne, go let re down din ne daddy. The rune mina chin sign blepa morga, jenya sambo jitukuga, the rugu lamp yaw ne di ne. To jenya di nyama, moya jenya pipi. Mahara saji to Uga, Moya to do ji boring, ain't it the bone pity? Same on Moya to Kugo, let's out bebumia, same gumi lahu, Mahara ziga, mene han, jenyasa ye tadi. Mara pene, hasi baro di, dorone, yamalaja, biala di a carrele, mayama bala. Tosin aloka di, tuyo jai, a muya o mewe, a atene di. Nyane, brava sa zejiga, pianga singa, tuyo jadi. More ban in a concan lady, lute yap. Yaku chile di a carin, hasi badi, pianet de joan Maya a pimale, to a diamond. Drunio di, blepon warren tanga, da ha ha yene jadi. Jizan jizan, a yedema a yetri taula jade. Aloka di say so doa e, hasi badi. Dumia say so lady o yemi doa hampi, casosoga, quili de gonglo, apio niama, blepon po do, bianque ni lady. Dru a nina ji me maga, bama mabiodi u tali, tu yo jama, a yet down eja, pihan dudi. Lu ye samadam yadi, mujimia, a long gado me, gala gada dile, a yesimia, kazaha waimia, molo bounidi.
စီရဲသားများသည်ညံ့ပြင်းလာသည့်ချင်းဆုပ်ဆုပ်အရေးကိုပြားအနှဲငယ်ပေးတော့ချင်းဖြင့်သူတို့၏စီရဲမှုတို့ကိုခဏတဖြုတ်မေ့ဖြောက်ထားလိုက်ကြသည်အာလောကသည်အိမ်နီးချင်း၏ဇနီးတွေကိုတညာလုံးဖြောင်းဖြားနှစ်သိမ့်ချင်းပြု၏15နှစ်အရွယ်သူ့သားအကြီးဆုံးမှာထောင်ထဲသို့ရောက်နေသည်ကိုသိရသည့်အခါတွင်အာလောကသည်သူ့အတွက်ပိုး၍စိတ်မကောင်းဖြစ်ရသည်သူ့သားကြီးသည်မိုးချုပ်သည်နှင့်ထွက်သွားပြီးမနေ့လင်းသည်နှင့်ငွေ30ဖြင့်ပြန်လာတတ်သည်သူသားသည်ယထာဘွဲများပေါ်တွင်လိုက်သည့်လူဆိုးကိုင်းတွဲတွင်ပါနေခြင်းဖြစ်၏လွန်ခဲ့သည့်နှလားလောက်ကမူသူကိုပလိတ်ကလာ၍ဖမ်းသွား၏ထိုနောက်မှဆ၍အငယ်သုံးယောက်သည်စာသဖြင့်တစားစားငိုချရပြန်သည်အင်းသူခမရလည်းဒုက္ခတမိကလည်းဘယ်ရောက်လို့ရောက်မှမသိလင်ကလည်းအယက်မူတားကလည်းထောင်ထဲမှာအာလောကသည်သူ့တငယ်ချင်းအိမ်နီးချင်းအတွက်စိတ်မကောင်းတို့ရာတွင်သူ့ယောက်ျားသာအလုရှာမရခဲ့လျင်သူတို့လည်းထိုနီး၎င်းအတိုင်းမင်ဖြစ်မည်ဟုတွေးမိသဖြင့်လှန့်သွားသည်မနေ့လင်းအကြီးရောက်တွင်မာယာပြန်ရောက်လာသည်အမေကမာယာကိုဖဲ့၍ငိုသည်တညာလုံးဘယ်ပြောင်းနေရလဲသမီးရဲ့မာယာ၏မျက်နှာမှာသုံးမုံလျက်သူ့နှုတ်ခမ်းပေါ်တွင်နှုတ်ခမ်းဆေးဆိုးသို့ဆွန့်နေ၏သူ့ကိုယ်နှံ့မှရေမွေးနှံ့ထွက်နေသည်မာယာသည်အမေလက်ထဲမှယုံထွက်ကအမေကိုဆင်နှံတစ်ချက်လမ်းပေးပြီးကလေးနှစ်ယောက်ဘက်သို့မေးငေါ့ကဒီနေ့သူတို့ငိုတော့မှမဟုတ်ပါဘူးဟုပြောသည်တန်လျင်မြို့တော်ကြီးထဲတွင်သူတို့ကဲ့သို့တောင်တင်နေကြသည့်ဒုက္ခသည်ပေါင်း3သိန်းရှိသည်အခြားသူများမှမူစည်ရသားရက်ွက်3000မှတဲကလေးများရဲတွင်ပြုတ်သိမ့်နေကြသည်စည်ရသားရက်ွက်ဆိုသည်မှာမြို့သည်များမဟုတ်ကြေးလက်တောင်းရမှမှပြေးလာကြသူများနေထိုင်သည့်မြို့စွန်းစက်ယုံရက်ွက်များကိုခေါ်ခြင်းဖြစ်သည်စည်ရသားရက်ွက်များတွင်နေရပုံကလည်းစိတ်ပြည့်စရာပင်အများအားဖြင့်အလုံမရှိသူတွေအလုံရသူကလည်းလောက်ခကနည်းနည်းကလေးထိုအထဲတွင်အရွယ်မရောက်သေးသည့်ကလေးများကလည်းအလုံးလုံးကြရသေးသည်အပေါ်အလျံဆူဆောင်းဖို့မပြောနှင့်ဘယ်တော့မှပြန်ဆက်နိုင်မည်မဟုတ်သောကျွေးတို့ကလည်းလေပင်သို့ရောက်နေပြီရှိသည့်ပစ္စည်းကလေးများကိုပေါင်နှံသုံးသည့်အခါမျိုးတွင်လည်းရွေးနိုင်စရာလမ်းမမြင်ရတော့အိမ်များတွင်အစားအသောက်အပိုရှံဟူ၍မထားနိုင်ဈေးဝယ်တော်လည်းစားဆဲပြားဖို့ထင်းပြားနှဆဲဖို့မိချစ်တလုံးတကြားတစွန်းလောက်သာဝင်နိုင်သည်အင်္ဂလိပ်တလုံးတွင်လူ10ယောက်12ယောက်စုပြုံနေကြသဖြင့်လွတ်လပ်မှုလည်းမရှိ။ဒွန်ယာတွင်သူတို့စည်ရသားရက်ွက်များတွင်မေတ္တာနှင့်ကရုဏာကိုတွေ့နိုင်သည်။သူတို့ကြားထဲတွင်ဇက်နှိမ့်ဆန့်မြင့်ရွေးခြင်းမရှိ။တစိမ့်တယံဆံကိုကူညီတတ်သည့်သံတောင်းစားများဒုက္ခိတာများကိုယ်ေပြားယောဂါသည်များနှင့်စိတ်မနှံ့သူများကိုပေးကမ်းဆွံ့ကြဲကြသည်။အာနယ်သူကိုကူညီဆောင်မကြသည်မိဘမဲ့သူများကိုမွေးစားကြသည်။အဖိုးအိုအဖွားအိုများကိုစောင့်ရှောက်ကြသည်။ကာလကတ္ထရှိစည်ရသားရက်ွက်များမှပစ္စည်းမဲ့တစ်ဖြစ်လဲလယ်သမားများသည်ကဘာတဝန်းရှိအခြားသောမြို့ကြီးများမှမြို့စွန်ရက်ွက်သားများနှင့်မတူသူတို့သည်အခြေအနေမဲ့များမဟုတ်သူတို့စည်ရသားရက်ွက်ကလေးတွေတွင်သူတို့ကျေးလဲဘဝကိုပြန်၍ထူထောင်ကြသည်တို့ရာတွင်ကျေးလဲဘဝနှင့်မတူနိုင်တော့တို့တိုင်အောင်စည်ရခြင်းသည်သူတို့ယဉ်ကျေးမှုတစ်ခုဖြစ်နေလေပြီသူတို့သည်ကျေးလဲမှာတုန်းကလိုပင်သူတို့ဓလေ့များကိုလိုက်နာမြဲလိုက်နာသည်သူတို့ယုံကြည်မှုကိုဆက်လက်ကိုးကွယ်သည်သူတို့စည်ရဲခြင်းသည်သူတို့အပြစ်ကြောင့်မဟုတ်ဟုယုံကြည်ကြသည်ကာလကတ္တမြို့၏အဓိကအကျဆုံးနှင့်ရှေးအကျဆုံးသောစည်ရဲသားရက်ွက်သည်ဟောင်ယာဘူတာကြီးနှင့်15မိနစ်ခန့်ချိန်ရင်ခရီးတွင်ရှိသည်ထိုရက်ွက်မှာဒေလီကာလကတ္တသောယထာလန်တာယိုနှင့်ဆက်ယုံကြည်နေုံကြားတွင်ရှိသည်ရာစုနှင့်အဆောက်လောက်တုန်းကဆက်ယုံပိုင်ရှင်သည်ထိုနေရာတွင်ရှိသည်ငယ်ပြားထူသောစိတ်တော်ကြီးကိုဖို့ကထိုမြေပေါ်တွင်သူ့အလုတော်များများကိုနေရာချပေးခဲ့ပြီးထိုနေရာကိုအာနန္ဒရဒုက္ခမြို့တော်ဟုအမည်ပေးခဲ့၏ထိုဆက်ယုံပိတ်သွားသည့်တိုင်အလုသမားများသားစဉ်မျိုးဆက်များသည်ထိုနေရာတွင်ကြံရက်ကထိုရက်ွက်သည်တဲ့ကျဲသည်ထက်ကျဲလာခဲ့သည်ယခုတွင်မူအာကစားခွင်နှကွင်းစာလောက်ရှိမိထိုရက်ွက်ထဲတွင်လူပေါင်း9000အခြေတကျနေထိုင်လျက်ရှိလေပြီထိုထဲတွင်ဘာသာသူသူများကသူတို့အစုကလေးများနှင့်သူတို့စုနေကြရန်93ရာနှုန်းမှာမွတ်စလင်29ရာနှုန်းကဟိန္ဒူဖြစ်ပြီးဗုဒ္ဓဘာသာ၊ဂျိန်းဘာသာ၊စစ်ဘာသာစသည့်ဘာသာဝင်တွေလည်းနည်းနည်းစီရှိကြသည်။အင်္ဂလိပ်တွေကငငယ်ကလေးတွေအလဲကောင်ကွက်လက်ကလေးတစ်ခုထားပြီးပပတ်လည်တွင်ဆောက်ထားကြခြင်းဖြစ်သည်။လမ်းကြီးကလေးလည်းအထဲတွင်ရှုပ်ရှက်ခတ်နေသည်။ဒုက္ခမျိုးတော်သည်မြို့သည့်တစ်ခုနှင့်မတူပဲမြို့စွန်ဆက်ယုံရက်ွက်တစ်ခုနှင့်တူးနေသည်။ထိုနေရာသည်စတူရန်တမိုင်ပက်လန်တွင်လူဦးရေ2,000မိတီးနေထိုင်တော်ကြောင်ဖြစ်ပါသည်ထိုရက်ွက်တွင်လူဦးရေ3,000လျင်တစ်ပင်တပင်မရှိပန်းတပွင့်မရှိလက်ပြတကောင်မမြင်ရငှက်တကောင်မတွေ့ရ
ngay hù khó mì xô lên, chì gà nên lạ rà mía thà xì đi. Thù yà quay mạc lê mía đi, chông xô đi gô nám lê chà, tít đó gô mì miên bú chà, yì gàng gô mì tuy bú chà, gà bò ràng áo xài nè gàn nàn chào, lê đù thì nhìn nhà lê yà xì gà, thù lê đù chào, tà yên lê yên tà nê gô tà yào tê nê chà đi. Mô rì mô hô đi xin là rì, thù yà quay mạc lù mía nè tà lê xà mía đi, bàm bò chì đà rì thay vì, à biêu khá dà lô phì nê bì, mô rì xô lên, xong ai anh nhớ chứ, khi anh nói này, blue này chả đi, cô ấy yoga, chăm sóc tuổi bà yoga, hoàng cái yoga rồi cháu, các bạn nên lưu tết đấy, đồ xong đó, nên là phải đi. Nói chuyện bằng những nhà này nên chỉ thà đi, xem thằng đó chuyên nào rồi cả, yoga bộ nhà bên bên này này đó, chuyên nào, nào nào rồi cũng thâu bể lìa xí đi. Tụi con nhiều rồi đi, các bạn bảo rồi, xem xong nên là phải đi. Lưu xe nhau liền, cô nhau đi, trên này liền người ta chép bên bên ở một cái này chả. Thôi miên, tu khá miêu rô mà lưu miá đi, à chá miêu dì miá chì xì yên ta yá quen miá miá lưu miá kè tù bì. À nhìn bè gàng, ú bì khá, à bìu khá yá tù miá phía đi. Yá xì mê mù, tà bè mò mù rô phía bòa đi, à khá chá mà ta, tù rô rì lưu yá tuyên khá yá đi. Xì xì, tu khá miêu rô đi, tì chá kà bà, kà bà lò kà chì nè, à xè bìa nè tù kà bà. Miêu xè bò miá xò hà tù, là yào tăng tiên khá chá tà phía, tu khá miêu rô rùn, ê ní à tăng nghe rùn xì đi, lưu miêu bò xong gô lè tùy nè đi. Áp khăn lưu miêu miá, bánh chá bì miá, nì bó lưu miêu miá, tì bè lưu miêu miá, á tàn lưu miêu miá, bè ngà lì lưu miêu miá. Kà lạ kà tà tù, hà sì bà rù mì tà sù yàu lạ bì nào, miá mà chà mì rùn, hà rà bù tà chì thè tù, ù yò bài tà, tè yàu lạ bì ăn đi, thù tù mà nà gàng chuông chuông, mò sì bà bà, gàng bèo bèo nè phì tì, tù lán xào bò mà, bò bà tù lè bì, American xà lạy miên tà, Jesse Gosan nè tù tì. Thu tù đi ai nè miêu tam nhà huề lịch sử đó, sẽ ai nhỉ chiến bao mì nè, bác cái bảo phan đồ của sĩ thái, tu luyện biết sĩ số vậy, bắc khâu luyện loài thái đi, à với cháu bố ai từ lâu đã ba đi, tu lại mì nè xoay thái đi, anh em yêu tát thu, lau hoa cái đại đi, tu chơi nè của phổ biến này đi, thu tù mà ở đây tàu xe nè nè yêu sĩ, bố là lưu miêu, brinji phong nhi, cô ba ski phi đi, tu ở phố cả là cả đại đi, sẽ với đó khi bán đại ý, sống phi ý, cô ba ski đi, bố là bài. Sai lê xa bì nè, chào mì tuyệt đi miêu gửi xì, miêu trâm miêu phía tì, gửi nè miêu gửi tuyệt, thang gô yà tông xe tông gùn nè tuyệt, mùi phá kè yì. Tù bố bà mì bà mìa à lông tì, chào mì tuyệt tuyệt, lâu tà mà mìa phía tì à lèo, gô bà sĩ tì, mẹ mạo nhiệt thê thò, chào mì tuyệt tuyệt mìa tà quài tuyệt, chì biên là kè tì. Tù tè ngà nè tù yào tì khá rèn, à phê tì, tù rô mì tà sù gô khó gà, tù nhì vun vè tà u xì yà, biên tì bì miêu bà yên tù biên là kè yì. Biến đi biến rồi, chào mì tuyệt lâu từ má rồi, là sao mà bố làm bì mà thế, cháu sa con này sa cả nhà đi. Thằng cô ăn lấy sao cháu khu, từ nhà này rồi, lúc nào đến ngã được gì, từ lúc ấy sẽ đổ thô sai là đi cô bà ski miên lại nhà ấy. Tụi ở phe cô lúc nào đến cả đấy mà than thâu là già đi. Tụi ở phe được cả luôn, bắt đi để phơi ra này. Thôi nè cả biến đi biến nhau bay, chào mì tuyệt chạy ngoài đi khu luôn. Nhất là những tệ đó sẽ đi, chào mì tuyệt trên đường từ má nhà ấy, từ bây giờ bỏ bao tiền đi phía đi. Bên này thì mấy mà lâu từ mám nhà ở thì cái ông phía cha thì luôn cô bác sĩ phê thì mì lâu nga nhà không tập phép giờ toa cái gì cô bác sĩ phê thì sáng nay vậy bà ta đi ăn cái gì thì lúc đi ăn phì na chỉ vừa công đó ở trên trường trường tu phê thì tu vô trong mì tuyệt trên tu từ má ý bố qua cô mà chơi mình đẹp phía khác lâu từ má lâu sáng mù cao sáng đi ăn phì là cái gì nào nên tu thì lâu ấy số này ngay phải được cô luyện bao nhiêu nga ở thì cái ông nhà tại bố em nhà luôn mà cha cái nào cao sáng tu đi ăn phì là cái gì ý luyện phán khai nhà ý, nấu em nhà mà cha mì luyện tất sang nhà anh em nhà đi, tu sĩ đi thèn đồ giàu là ga, tu ở cha đi ở trên đại thề luyện, tu cô tu chỗ sẽ cha sau sinh tòa bị phi cháu, lai ở trong cha cha đi, cô bác sĩ đi, tu ở phe ý phi ngô thô đại mình chỉ nề cái nhà đi, tu ở phe sau sinh tòa trên đi, tu ở phố đông lâu cháu cha sẽ cái sa gì được cụ phi nề ý, cô bác sĩ đi, à sa ta cô lại cao so mà sa rồi. Bé mà lùm nhà ga tu trẻ số anh già biểu là cha ý, cô bác kia đi khai nơi ông ga tu bé bé cái đi, chú này miêu mà lão đó trông là mi si, phe ga xe bên thay vì tiền tiền đi, tu khai nơi luôn, lão hóa cái đại mà xe khí đó ý, nhà nào đó go, hết tha đi bị chia ga, thôi xe ga biến đi biến về, nam em cho xong miêu thì mi số lo, ít ít bây giờ ý yêu bông, Sahara tây cái này là luôn toàn về ta thân biểu nhá, phong nhiêu với toàn đó, biến đi mồm mắt đâu biết đi. Shari phô gói sao a cho a bao wen, sao a cho ta si bi, to yam yada, tu y a po pinne e. The name and a night, go bath giddy, chow toa ga nidwin, a me go pay an no seka, chino jiyin, tatana bu lome, a me hoo biodi. Go bath giddy, a chay danja sinza gabby, to a song pia chago, chaga jin pity.
Tu phê mì xì tì nào, tu thì ai mà mì nè chè mì. Thô bien, tu phê gà chè nì tiên chô xa kè tì, ạ chà gò lè, ạ nù nì phì ao mì ao chô xa mì hù sè gù là kè tì. Thô xì ngà, tiên tì bì mèo bàn, chào mì tuê tì mèo tì, nè ngà chà lò tà mà rùi ạm hà chì yàu nè chà tì. Ả bà kàn lù mèo rè, tù rì kì lù mèo rè, xì nì gà lù mèo rè, yù gò xì là lù mèo rè bà wèn chà tì. Phê hà tu gò tu, tè yà tè chè gà bèo là rè tu lò mè thè mù lè, tì rò tù nè tè yên tì nì nè rè, tu lò tà mà ạ phòi rè rè gò bà là ạ xì yò nè, tì lò nè tù rò ạ phòi tà rè hà, mì tà sù tù khù rè rò phì là bì, phê gò phà kèn tì yò lò, yò tè lè xà là chà rè. Ả chò sù lè, chà mì tù rè nè gà tè là bì, ế gò tà mù bèn chà tè bè, chà nà rò ế yò là bì, phê nè sà gà sà mì bèo chà rè. Ế yì rò ngà television nò bà rò lè mà bò tè rò. Eo de solin, tuya leva, piocha torabe. Amya abin, deamia damu, duisimu, ni ye go chickemu, sale, nanga ye jangari boli. De nero, papillo mamadiu, sinigan, miota dioga, a peo tabi, webene. Kamya, kamyako, kamya, genero lumerine, a dudubabello, biorabe, dabe me, genero buau, kamya, didi chaja, namle babu. ကျွန်တော်တို့ အလုပ်သမားတွေကို တကယ်ချစ်ရင် ခမ्या အာဖရိကန်တွေနေတဲ့မြို့သစ်တို့ ရက်ွက်တို့ကိုသွားနေကြည့်ပါလား အဲ့ဒီခါကျရင် ကျွန်တော်တို့ဘဝမှန်ကိုတည်တည်ချာချာသိလာလိမ့်မယ်ဟုလို့ပြောတယ် အဲ့လူကြီးရဲ့စကားကိုကျွန်တော်ဘယ်တော့မှမမေ့ဘူးဟု ကိုဘာစကီးကပြောသည် ကိုဘာစကီးသည်သူ့စကားများကိုနားထဲတွင်စွဲနေ၏ 1940 ခုတဝိုက်လောက်တုန်းကသူတို့ကြောက်ငွေးသွေးတွင် ဝါနားက တွင်းဝရာကြီးဘော်တွင်နောက်မှလိုက်လာသောဂျာမန်စစ်တပ်ကြီးကိုလွတ်အောင်ပြေးလွှားနေကြသောဘယ်ဂျီယန်ဒုက္ခသည်များကိုမြင်ခဲ့ဘူးသည်။ကျောင်းကဆင်းသည့်အခါတွင်ကိုဘတ်စကီးသည်ဒုက္ခသည်များကိုစီး၍ရေးတိုက်သည်ထို့နောက်ရေပရီကလေးငယ်များအားနာဇီတို့ကဝိုင်းဝန်းဖမ်းဆီးသွားကြသည်ကိုသူမြင်ဘူးခဲ့ပြီးသူမိဘများနှင့်အတူကိုဘတ်စကီးသည်ရေပရီများကိုချုပ်နှောင်ထားသည့်တန်ဆူဂျိုးများနီးသို့သွားကပေါင်မုံများဒ
ကလေးထဲမှဝေခါချမ်းကရေဝရီအကျဉ်းသားများကိုတလျှောက်လုံးကျွေးမွေးလာခဲ့ကြသည်။ထိုမတရားမှုတို့ကိုမြင်ရမှကိုဗာစကီသည်တရားမှုကိုချစ်ခင်လာတတ်ခြင်းဖြစ်သည်။ထိုရက်ဆက်မှုတို့ကိုကြုံတွေ့ရမှမေတ္တာနှင့်ယုနာ၏အထိပ္ပယ်တို့ကိုသူပို၍သဘောပေါက်လာခဲ့ခြင်းဖြစ်သည်။ကိုဗာစကီသည်ကြောင်မွေးသွေးတွင်သူအလုသမားများ၏မြို့ကလေးမှထွက်လာခဲ့ကဘယ်ဂျီယန်ရှိကျန်းစာတင်တန်းကျောင်းတစ်ကျောင်းတွင်ကျောင်းတက်သည်။ခရီးဝင်ကျန်းကိုဖန်ရင်စင်ရဲသားများထဲတွင်သွား၍ခရီးရန်သာသနာပြုစဉ်စိတ်ပေါ်လာခဲ့သည်။ထို့ကြောင့်ဘယ်ဂျီယန်ရှိလိုဘိန်းကျန်းစာတင်ကျောင်းမှဆရာတယောက်နှင့်တွေ့သည်တွင်စင်ရဲသားတိုင်းပြည်များသို့သွား၍သာသနာပြုလုပ်ပေးရန်စီစဉ်ပေးသည်။ကိုဗာစကီသည်1960ခုနှစ်ဩဂုတ်လ15ရက်နေ့တွင်တိတ်ခါတော်ရဖုန်ကြီးအဖြစ်သင်ခန်းစီးသည်ထိုအချိန်သည်သူ၏အသက်မှာ28နှစ်ရှိလေပြီထိုနေ့ညနေတွင်သူသည်ယထားဖြင့်အမေထံလိုက်လာခဲ့၏အမေမှာနှလုံးရောဂါကြောင့်ဆေးရုံတက်နေရ၏အမေသည်သူ့သားကိုနောက်ဆုံးအချိန်ပွေ့ဖက်နှုတ်ဆက်ပြီးနောက်ဆက်ကူဖြင့်ပတ်ထားသည့်တစ်တားကလေးတစ်လုံးကိုပေးလိုက်၏ထိုတစ်တားကလေးနှင့်ရှိဂုံးဘက်ပေါ်တွင်အနက်ရောင်တက်ထုဖြင့်ပြုတ်လုထားသည့်လက်ဝါးကတ်တိုင်လေးတစ်ခုပါရှိသည်ထိုလက်ဝါးကတ်တိုင်ပေါ်တွင်သူမွေးနေ့နဲ့သူရဟန်းခံသည့်နေဆွဲနှစ်ခုကိုရေးထိုးထား၏ထိုလက်ဝါးကတ်တိုင်လေးနှင့်ဘယ်တော့မှမခွန်းနှံ့တာလယ်ဘက်မှာအမဲဆွဲသားဘယ်တော့သွားအန်ဒီရဲ့ကင်းနေဟုအမေကပြောသည်ကမ္ဘာတွင်အစင်းအဆုံးလူမျိုးများမှဥရောပတွင်မရှိတတိယနိုင်ငံများတွင်ရှိကြောင်းသူသိသည်ထို့ကြောင့်တောင်အမေရိကတိုက်သို့သွားမည်ဟုစိတ်ကူးကကျန်းစာတင်ကြောင်းနောက်ဆုံးနှစ်တွင်စပိန်ဘာသာကိုသင်သည်ထို့ရာတွင်သူတို့သာသနာပြုအဖွဲ့ကသူ့ကိုအိန္ဒိယပြည်သို့သွားရန်ညွှန်ကြားလိုက်၏အိန္ဒိယပြည်ဆိုပါကလားတဘာဝပစ္စည်းတို့အလျံပဲပေါ်ကျော်ဝသည့်တိုက်ပြည်ကြီးတို့တိုင်အလွန်ဆင်းရဲနှုံချသည့်တိုက်ပြည်ကြီးစိတ်တကိုစွမ်းရင်ကိုအလွန်အေးပေးသည့်ပြင်းထန်သည့်လူမျိုးရေးနိုင်ငံရေးနှင့်ဘာသာရေးပရိပက္ခတို့ဖြင့်ပြည့်နေလျက်ရှိတဲ့တိုက်ပြည်ကြီးဂန္ဒီရာမာကရစ္စနာနှင့်စာဝေဝေဂိကနန္ဒာတို့လိုသူတော်စင်တွေရှိသည့်တိုင်ယုံနိုင်စရာမရှိအောင်အချင်းပြက်နေသည့်နိုင်ငံရေးခေါင်းဆောင်တွေပေါ်သည့်နိုင်ငံကြီးတော်မြတ်နှင့်ဂျိုလူများကိုလွတ်တင်နေသည့်တိုင်လူဆန်ရောက်လျင်ရှစ်ယောက်တို့မှလဲဖြင့်သာခီးသွွားမှုသည့်တိုင်ပြည်ကြီးလပသည့်ရှုခင်းအသည့်အစံအကြဲကြဲတို့ဖြင့်ပေါ်သည့်တိုင်ဘုံပေနှင့်ကာလကတ္တန်တို့မှကဲ့သို့စည်ရသာရက်ွက်များမှအထိအာအယုံတို့ကိုမြင်နေရသည့်တိုင်ပြည်ကြီးမြင့်မြတ်မှုသည်ယုံနိုင်မှုနှင့်ဘေးချင်းရှင်လျက်ရက်နေသည့်တိုင်ပြည်ကြီးကိုဗာစကီသည်အိန္ဒိယပြည်တွင်ဘဝတိနေထိုင်သူအဖြစ်ဗီဇာလျှောက်သည်တို့ရရင်တတော်နှင့်မရငါးနှစ်မြတ်ကြာသည်အိန္ဒိယအရာရှိတို့ကမူတက်ဆိုင်ရာစာရွက်စာရမ်းများ
ပါရစင်မီဟုခရီးပေးချာဤတို့ရရင်သူ့ဗီဇာမှာကဘာလက်ခီးတဲ့ဤဗီဇာမျိုးမဟုတ်ပဝတိအဖြစ်နေထိုင်သူဗီဇာမျိုးဆိုရင်တန်ယုံမှပေး၍မရဒေလီရှိနိုင်ငံရာရေးဝန်ကြီးဌာနမှထုတ်ပေးမှသာရနိုင်သည်ထိုထဲတွင်သူ့ဗီဇာတွင်သူ့အလုပ်ကိုင်းမှသာသနာပြုဟုရေးသားသည့်အတွက်ပို၍ခဲ့၏အိန္ဒိယသည်သာသနာပြုများကိုဝင်ခွင့်မပေးခဲ့သည်မှကြားလာပြီအကြောင်းကိုမှမသိရထို့ရာတွင်ဟိန္ဒူဘာသာဝင်အများအပြားခရစ်စတန်ဖြစ်သွားခြင်းနှင့်ပတ်သက်၍အိန္ဒိယအစိုးရကအတိအလင်းချုပ်ချထားသည်သူဖုန်းကြီးဖြစ်ပြီး5နှစ်မြောက်သည့်နေ့တွင်1965ခုဩဂုတ်လ14ရက်နေ့တွင်ကိုဘတ်စကီစိတ်မရှိနိုင်တော့ပြီသာသနာပြုအဖွဲ့မှအာဏာပိုင်များ၏သဘောတူညီချက်ဖြင့်အိန္ဒိယသို့သွားရန်ကမ္ဘာလှည့်ခီးသည်ဗီဇာတစ်ခုကိုလျှောက်လိုက်သည်သူအလုပ်ကံကိုလည်းသာသနာပြုဟုဖော်ပြခြင်းမပြုတော့ဘဲကျွမ်းကျင်ဆက်ယုံအလုပ်သမားဟုဖော်ပြလိုက်သည်နောက်တစ်နေ့တွင်မူသူနိုင်ငံကူးလက်မနှင့်အတူအိန္ဒိယနိုင်ငံတော်တစိုက်ခတ်ထားသည့်ဗီဇာတစ်ခုသူ့ထံရောက်လာသည်ဗီဇာရဲတွင်3လနေခွင့်ပြုသည်ဟုဆိုထားသည့်တိုင်ကိုဘတ်စကီ၏စွန့်စားခန်းသည်အစပြုနိုင်လေပြီ။သူပန်းနိုင်ဖြစ်သည့်ကာလကတ္တသို့ရောက်လျင်အိန္ဒိယပြည်တွင်ရာသက်ပန်းနေထိုင်ခွင့်ရအောင်ကြိုးစားမိဟုသူစိတ်ကူးသည်။ဘုံဘေတို့ရောက်လျင်ကာလကတ္တသို့ထိုက်ရိုက်မသွားသေးအိန္ဒိယပြည်နှင့်ကျွမ်းဝင်ရင်းနှီးအောင်အဝေးဆုံးလမ်းမှသွားရန်သူဆုံးဖြတ်သည်။ထို့ကြောင့်ဘုံဘေမြို့ရှိဝစ်တိုရီယာဘူတာယုံကြီးသို့ရောက်လျင်တတရာတန်လက်မှတ်တစ်စောင်ကိုဝယ်ကားတောင်ဘက်ရှိထရီဘာဒရန်သို့လိုက်လာခဲ့သည်မိအထားသည်ဘူတာတိုင်းတွင်ရက်၏ဘူတာရက်လင်ခီးသည်တို့ကအောက်သို့ဆင်းကားချက်ပြုတ်ခြင်းကိုလည်းတန့်စင်ခြင်းတို့ကိုပြုလုပ်ကြသည်အနားတွင်ခွေးတွေနွားတွေကြီးကန်းတွေဈေးတွေတွေကူလီတွေထဲမှပင်သူတို့တွေချက်ပြုတ်စားကြသည်သူများတွေနေသလိုသူနေသည်သူများတွေစားသလိုသူစားသည်တခါတွင်လိန်မော်သည်တလုံးဝယ်သည်ဖြင့်ငွေတစ်ချက်ထုတ်ပေးလိုက်၏လိန်မော်သည်တဲကပြန်မအံ့ပြန်အံ့မို့ပြောသည့်အခါတွင်လိန်မော်သည်တဲကစိတ်ဆိုးမှန်ဆိုးဖြင့်တခင်ဆက်တယောက်လှုပ်နေပြီးဒီလောက်ဘိုင်ကြရသလားဟုဆောင်ကြီးအောင်ကြီးဖြင့်ပြောသည်လိန်မော်သည်ကလေးကိုနွားစားမိအပြုတွင်သူ့ရှေ့တွင်မျက်လုံးခေါ်ပြားဆေးဆိုးထားသည့်ကလေးမလေးတယောက်လာ၍တောင်းရန်သည်ဖြင့်တချမ်းကိုခွဲပေးလိုက်ရသေးသည်ကျွန်တော်ကလိန်မော်သည်ပေးလိုက်တော့ကလေးမလေးကပြန်ပြေးတယ်ဒါနဲ့ကျွန်တော်ကြည့်လိုက်တော့လိန်မော်သည်ကလေးတစ်ချမ်းကိုသူ့ညီကောင်မောင်နှမတတိုက်ဝေစားနေတာတွေ့ရတယ်ဟုကိုဘတ်စကီကသူ့အမေထံစာရေးသည်ဖနက်တိုက်သည့်ကောင်လေးတယောက်သူ့အနားတွင်ရစ်ဝဲရစ်ဝဲလှုပ်နေသဖြင့်သူကပြုံးပြသည်ဒွန်ရာတွင်သူ့အပြုံးသည့်ဝါပိုက်ကိုအစာပြေအောင်မတက်နိုင်ထို့ကြောင့်စာလင်စားဖို့ဂျော်ဘုတ်အိတ်ထဲတွင်ထည့်ထားသည့်ငပြောသည့်တလုံးကိုပေးလိုက်ရ၏ဒီလိုသာပေးနေရရင်တော့ကျန်လင်ကျွန်တော်ပါငှက်ပြီးသေလိမ့်မယ်ဟုကိုဘတ်စကီကပြောသည်ယထာရဲတွင်လူတွေကလည်းပြစ်သိမ့်နေ၏အပူချိန်ကလည်းပြင်းသည်ဖုံကလည်းထူသည်ယထာစီရင်သူ့လေချောင်းတွေကွဲစားပြုလာသည်စကားပြောသံငိုသံရဲသံလူနဲ့တို့ဖြင့်ပြိုးပြုံးနေသောထိုမိယထာခီးသည်လူလူများစီတို့သွားမိမဟာခီးဖြစ်သည်တောင်ပိုင်းဘူတာယုံတစ်ခုသို့ရောက်သည့်အခါကိုဘတ်စကီသည်အိန္ဒိယတိုင်းရင်းသားတို့၏အစားအသောက်နှင့်ပထမဆုံးဖူးစာဆောင်ရတော်သည်ကျွန်တော်လည်းသူတို့လိုထိုင်ပြီးသူတို့ကိုအကဲခတ်ကြည့်တယ်သူတို့ကလက်နဲ့စားတော့ကျွန်တော်လဲလက်နဲ့စားတယ်သူတို့ကဟင်းတွေကိုဆက်လိုက်ပူလိုက်တာအမေရဲ့လူတွေကတော့ကျွန်တော်ကိုအထူးဆန်းဆိုပြီးဝိုင်းကြည့်ကြတာပေါ့ဟုကိုဘတ်စကီကသူ့အမေထံသို့စာရေးသည်နောက်ဆယ်ရက်ကြာသောအခါတွင်ကိုဘတ်စကီသည်ကာလကတ္ထာသို့ရောက်လာခဲ့လေသည်